ပေါအာနာချင်းအားပြိုင်မှုမှာ Sorry Pro League ကိုပြပြသားသားအနိုင်ပြလိုက်တဲ့စေကြီးရိုနယ်တိုပရိသတ်များအောင်မေးမိလာပြောင်းဝီလီကျော် iMac ခွန်ရှေကို Sport Arena ကနေအားလုံးကိုပြန်လည်ကြိုလိုက်ပါတယ်စေကြီးရိုနယ်တိုကတော့ NSR အတွက်ပြန်လည်ကစားပေးဖို့ဆုံးဖြတ်လိုက်ပြီးဖြစ်ပါတယ် Sorry Pro League ဘက်ကစေကြီးရဲ့တောင်းဆိုမှုတွေကိုလိုက်ရောပေးခဲ့တာကြောင့် Redo အနေနဲ့ပြန်လည်ကစားပေးတော့မှာဖြစ်ပါတယ်Redo တရင်ပေါက်တဲ့ကိစ္စကိုအားလုံးလည်းသိပြီးသားဖြစ်ပါပါအသင်းအတွင်းကသူငယ်ချင်းတွေရဲ့လောက်ပိုင်ခွင့်ကိုရှော့ပစ်တာအိမ်လင်ကဗန်စီမာကိုခေါ်နေခြင်း NSR ကတော့လူရင်အားမဖြစ်တာအသင်းဝင်တွေကိုလားစာမပေးတာစားတဲ့အချက်တွေများစွာပါဝင်နေတာဖြစ်ပါတယ်ဒါကြောင့် Redo က NSR အသင်းရဲ့အရေးကြီးတဲ့ပွဲစဉ်နှစ်ပွဲစတိုင်းဝင်မကစားပဲတပိတ်မောက်ခဲ့ပါတယ် Redo ရဲ့စာချုပ်ဟာ2029ခုနှစ်ဇွန်လကျမှကုန်ဆုံးမှာဖြစ်ပါတယ်ဒါပေမဲ့လက်ရှိအခြေအနေတွေကိုမပြောင်းလဲဘူးဆိုရင် Sorry ကနေချက်ချင်းထွက်ခွာမယ်လို့ Redo ကအသင်းတာဝန်ရှိသူတွေနဲ့ PIF ခေါင်းဆောင်ပိုင်းကိုသတိပေးခဲ့ပါတယ် NSR ပရိသတ်တွေကလည်း Redo ဘက်ကရက်တည်ခဲ့ကြပါတယ်အဲဒီတဲ့ပွဲစဉ်မှာပရိသတ်တွေဟာ Redo ရဲ့ကျွန်တော်မှခွင့်ပါတဲ့ဆိုင်းဘုတ်တွေကိုကိုင်ဆောင်ပြီး Redo ရဲ့နာမည်ကိုအော်ဟစ်အားပေးခဲ့ကြပါတယ်ဒါဘာကိုပြသတယ်လဲဆိုတော့ပရိသတ်တွေက PIF ကစီမံခန့်ခွဲမှုနဲ့အိမ်လေကိုမျက်နှာလိုက်မှုအပေါ်မကျေနပ်ကြပါဘူး Redo လောက်တာမှန်တယ်လို့လက်ခံထားကြတာဖြစ်ပါတယ်Redo လိုကဘာကောင်းဆုံးကစားမှာ Sorry လေးရဲ့မျက်နှာဖုံးတယောက်ကဒီလိုတပိတ်မောက်လိုက်တဲ့အခါမှာတော့တာဝန်ရှိသူတွေပြများသွားကြပါတယ်နောက်ဆုံးမှာတော့ Redo ပြန်ကစားဖို့အတွက်အရေးကြီးတဲ့အချက်၃ချက်ကိုအဓိကလိုက်ရောပေးလိုက်ရပါတယ်ပထမတစ်ချက်က Redo ကိုယ်တိုင်အဆိုပြုခန့်ထားတဲ့သူ့ပေါ်လာတွေဖြစ်တဲ့ CEO Jose Simito နဲ့အားကစားဒရိုက်တာ Simon Coutinho တို့ကိုလုပ်ပိုင်ခွင့်အကုန်ပြန်ပေးပြီးအသင်းကိုပြေဝစီမံခန့်ခွဲဝင်ပေးလိုက်တာပါနောက်တစ်ချက်ကတော့အသင်းဝင်တဲ့အနေနဲ့အောက်ခြေလုံသားတွေရဲ့ကြမ်းကြာနေတဲ့လစာတွေကိုချက်ချင်းအကုန်ရှင်းပေးဖို့ Redo ကတောင်းဆိုခဲ့ပြီး Sorry ဘက်ကလည်းအဲ့လစာတွေကိုချက်ချင်းရှင်းလင်းပေးချေခဲ့ပါတယ်နောက်ဆုံးချက်ကတော့လာမယ့်2016နေရာဒီအပြောင်းရှိမှာ Redo လိုရှိနေတဲ့ကမ္ဘာအဆင့်မီကစားသမားတွေကိုခေါ်ယူပေးဖို့အတွက် Sorry ပြည်သူ့ရင်းနှီးမြှုပ်နှံမှုရန်ပုံငွေ PIF ကငွေကြေးအမြောက်အများသုံးပေးမယ်လို့ကတိပေးခဲ့ပါတယ်Redo ဟာ Casemiro Rudiger ဘရာဒိုဆေးဘာစားတဲ့ကျဲဝင်ကစားသမားတွေကိုလိုချင်နေတာဖြစ်ပါတယ်ဒီလိုလိုက်ရောမှုတွေကိုရလိုက်ပြီဖြစ်လို့ Redo ဟာ NSR အသင်းနဲ့ပြန်လည်ပူးပေါင်းနေပြီဖြစ်ပြီးဖေဖော်ဝါရီ14ရက်နေ့မှာကစားမယ့် Everton နဲ့ပွဲစဉ်မှာပြန်လည်ပါဝင်လာတော့မှာဖြစ်ပါတယ်ဒါမှမဟုတ် Sorry Pro League အနေနဲ့သူတို့ရဲ့ဂုဏ်သိက္ခာမကြောက်ထိန်းသိမ်းရပါသေးတယ်ဒါကြောင့်လူသိရှင်များထုတ်ပြန်ချက်မှာတော့ဘယ်ကစားသမားကမှအသင်းထံမကြီးမြတ်ဘူးကလပ်အသင်းရဲ့ဆုံးဖြတ်ချက်တွေကိုတဦးတယောက်ထဲကလွှမ်းမိုးလို့မရဘူးဆိုပြီး Redo ကိုသတိပေးတဲ့ပုံစံမျိုးပြောခဲ့ပါတယ်ဒီရဲ့စီမင်းကရှင်းပါတယ်ကလပ်အသင်းတိုင်းကလွတ်လပ်စွာစီမံခန့်ခွဲခွင့်ရှိပါတယ်လို့ပြောဆိုခဲ့ပေမဲ့လက်တွေ့မြေပြင်မှာတော့ Redo တောင်းဆိုတဲ့လားစာကိစ္စနဲ့စီမံခန့်ခွဲမှုအာဏာကိစ္စတွေကိုလိုက်ရောပေးခဲ့ရတာထင်ရှားပါမယ်ဒါကိုကြည့်ရင် Sorry တာဝန်ရှိသူတွေက Redo ကိုမဆုံးရှုံးလို့တဲ့အတွက်အပြင်ပန်းမှာသတိပေးတယ်လို့လုပ်ပြီးအတွင်းကျကျညီနိုင်ပြီးအလိုလိုက်ခဲ့ရတယ်လို့သုံးသပ်နိုင်ပါတယ်ဟုတ်ကဲ့ပါခင်ဗျာဗီဒီယိုကတော့လောက်ပါမယ်နောက်နေ့မှာလည်းအားကစားလေးပတ်သက်တဲ့သတင်းကြားတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့်ကျွန်တော်တို့ရဲ့ page ကို like and follow လုပ်ပြီးဒီဗီဒီယိုလေးကိုလည်း share ပေးကြပါဦးလို့ပြောရင်းနဲ့ညီကုန်းချုပ်လိုက်ရပါတယ်ခင်ဗျာ